IC slow ဆိုတဲ့နာမည်နဲ့ပရိသတ်တွေကိုဟာတာတဲ့အများနဲ့တင်ဆက်ပေးနေတဲ့သူကတော့ထင်မြင်မိမဲ့ဖြစ်ပါတယ်။သူရဲ့နာမည်ကို IC slow လို့ပြောင်းလဲရတဲ့နောက်ကယ်မှာလည်းအကြောင်းအရာတစ်ခုရှိနေတယ်။အဲ့ဒါကတော့သူကအမေရိကန် YouTuber တယောက်ဖြစ်တဲ့ Ashu Speed ရဲ့ပရိသတ်အကြီးစားတယောက်ဖြစ်နေလို့ပါ။အခုဆိုရင်သူ့ရဲ့ပရိသတ်တွေကလည်းမြန်မာနိုင်ငံတဝန်းမှာတော်တော်လေးများပြားနေတဲ့အချိန် IC slow ကလည်းသူ့ရဲ့ဟာတာတွေကိုမလေးရှားနိုင်ငံနဲ့ဆက်လက်ပြီးတင်ဆက်ပေးနေလေရှိပါတယ်။IC slow ရဲ့ video ကိုကြည့်နေကြသူဆိုရင်သူ့ရဲ့ video တင်ဆက်ပုံတွေကြောင့်တစ်ခါတလေကြာရင် American YouTuber Ashu Speed ကိုသတိရကြပါပါသူ့ရဲ့ video တင်ဆက်ပုံတွေကြောင့်အခုဆိုရင်သူ့မြန်မာနိုင်ငံက Ashu Speed လို့တော့ခေါ်လာကြပါပြီသူဒီလိုမျိုးဖြစ်လာရတဲ့နောက်ကဘာလဲစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းတစ်ပုဒ်ရှိနေပါသေးတယ် IC slow ကိုတော့မြန်မာနိုင်ငံရန်ကုန်မြို့ရန်ကင်းမြို့နယ်မှာရှိတဲ့တာမန်မိသားစုလေးမှာပဲဝင်ခေါ်ခဲ့ပါတယ်သူရဲ့ငယ်ဘွားကလည်းတာမန်လူကြီးလိုပါပဲကြောင်းသွားပါတယ်ဒါပေမဲ့ကြောင်းဆောင်လုံးဝမရပါဘူးသူကစာမရပေမဲ့လည်းသူ့ကိုတချို့ဆရာမနဲ့အတန်းပေါ်အများကြီးကသူ့ကိုသဘောကျကြပါတယ်ဘာလို့လဲဆိုတော့သူကကြောင်းလာလို့ရှိရင်စာမလုပ်ပဲနဲ့အများနဲ့ဟာတာတွေလုပ်ပြီးလူတွေအကုန်လုံးရီမောင်းအောင်လုပ်နေလို့ပါအဲ့ဒါကြောင့်မို့သူ့ကိုတချို့ဆရာမတွေကမင်းကအနာဂတ်မရှိတဲ့ကောင်လို့ပြောခဲ့ပါတယ်ဒါပေမဲ့ဆရာမတွေမသိတာအဲ့ဒီဟာတာလုပ်တာကပဲသူ့ရဲ့ဘွားကိုပြောင်းလဲပေးမှာဆိုတာပါတနေ့မှာတော့ကျောင်းကအပြန်မိဘတွေကနိုင်ငံခြားကိုသွားပြီးအလုပ်လုပ်တော့မယ်ဆိုတဲ့အကြောင်းအရာကိုသိလာတဲ့အခါမှာသူကခလေးဆိုတော့စိတ်မကောင်းဖြစ်ခဲ့ပါတယ်မိဘတွေကနိုင်ငံခြားမှာအလုပ်သွားလို့ပြီးသူ့ကိုတော့အဖိုးဖွားနဲ့မြန်မာနိုင်ငံမှာပဲထားခဲ့ပါတယ်ကံကောင်းစွာနဲ့အဖိုးဖွားသူ့ကိုမိဘတွေလုံးကယူဆိုင်ပြီးတေချာပြုစုပြောထောင်ခဲ့ပါတယ် IC slow ရဲ့အဖိုးဖြစ်သူကလည်းစက်သားသုံးဆိုင်ဒီဇိုင်းကိုဖွင့်ထားတဲ့အတွက် IC slow ကသူ့ရဲ့အဖိုးအများအားဝိုင်းကိုပေးလေရှိပါတယ်အဖိုးဖြစ်သူကလည်းသူ့ရဲ့မျိုးလိုအများအားမူဖို့တွေပေးလေရှိပါတယ်သူတနေ့အလောက်ကနေအပြန်မှာ live ပေါ်မှာဗီဒီယိုကြည့်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲကယ်လ်ဗင်ကိတ်ရဲ့ဟာတာဗီဒီယိုလေးတွေ့ခဲ့ပါတယ်သူကကယ်လ်ဗင်ကိတ်ကိုအရောက်မှာသဘောကျခဲ့ပါတယ်တနေ့မှာတော့ IC slow ကငါလဲသူတို့လိုမျိုးဟာတာဗီဒီယိုလေးရိုက်မယ်ဆိုပြီးတော့အတွေးတွေညာခဲ့ပါတယ်အဲ့ဒါကြောင့်မို့လဲပထမဆုံးအချိန်2019မှာ short video တစ်ပုဒ်စတင်ရိုက်ခဲ့ပါတယ်သူဗီဒီယိုရိုက်တာရက်အနည်းငယ်ပဲကြာပါသေးတယ်သူ့ရက်ွက်တွေကလူတွေကတိလာခဲ့ပါတယ်တဖြည်းဖြည်းနဲ့ပါဝင်းကြီးကလူတွေကပါသူ့ကိုမြင်နိုင်ရင်မောကြပါတယ်သူဒီလိုမျိုးအားပေးမှုတွေခံလာရတဲ့နောက်မှာတော့သူ့ရဲ့တငယ်ချင်းတွေကပါသူ့ရဲ့ဗီဒီယိုမှာပါဝင်လာခဲ့ပါတယ်သူတို့ရဲ့ဗီဒီယိုတွေကတဖြည်းဖြည်းလူကြည့်များလာတဲ့အပြင် IC slow ကလည်းသူအရန်ကြက်တဲ့နောက်တယောက်ပုံကိုတွေးခဲ့ပါတယ်အဲ့တော့ကတော့ American YouTuber တယောက်ဖြစ်တဲ့ Ashu Speed ပဲဖြစ်ပါတယ်သူက Ashu Speed ရဲ့ဗီဒီယိုတွေကိုကြည့်ပြီးတဲ့နောက်မှာအရန်ကသဘောကျသွားတဲ့အပြင်ပုံမှန်လုပ်နေကြပုံစံကိုပဲနည်းနည်းလေးပုံမိုက်အောင်ဆိုပြီးတော့ Ashu Speed ရဲ့ပုံစံလေးတွေထည့်လာခဲ့ပါတယ်လူတွေကလည်းသူ့ရဲ့ဗီဒီယိုကိုကြည့်တဲ့အချိန်တစ်ချက်တစ်ချက် Ashu Speed ကိုပြင်မိကြတဲ့အတွက်လဲသူ့ကိုမြန်မာနိုင်ငံက Ashu Speed လို့စတင်ခေါ်လာခဲ့ပါတယ်သူ့ကိုမြန်မာနိုင်ငံက Ashu Speed လို့ခေါ်တော့အရန်သဘောကျတဲ့အတွက်သူ့ရဲ့နာမည်ကိုတဆင့်တတ်မယ်ဆိုပြီး IC Slow လို့ပြောင်းခဲ့ပါတယ်သူတဖြည်းဖြည်းနဲ့နာမည်ရလာတဲ့အချိန်မှာတော့အလောင်းကစားကြော်ညာတွေကသူ့ကိုစတင်လာအားခဲ့ပါတယ်သူကကျွန်တော်ကောင်းစားဖို့အတွက်သူများတွေကိုကြောက်မတော်ဆိုပြီးအလောင်းကစားကြော်ညာတွေအပေါ်လုံးကိုပြီးပယ်ခဲ့ပါဒီအချက်တွေကြောင့်ပဲသူ့ပရိသတ်တွေကပုံပုံပြီးချစ်ခင်လာကြပါတယ်အခုဆိုရင်သူ့ကိုအားပေးတဲ့လူတွေကမြန်မာနိုင်ငံတဝမ်းမှာပဲတိတ်ကျော်ရှိနေတဲ့အဖြစ်သူကလည်းမလေးရှားနိုင်ငံနဲ့တစ်ဆင့်ဗီဒီယိုတွေကိုဆက်လက်ပြီးတင်ဆက်ပေးနေလေရှိပါတယ်နောက်တစ်ခုသတိပေးချင်တာကတော့သူ့ရဲ့ဗီဒီယိုတွေကိုအသုံးချပြီးတော့လိမ်စားနေတဲ့လူတွေအလောင်းကစားကြော်ညာတွေအဲ့ဒီကလူတွေအများကြီးရှိပါတယ်အဲ့ဒါကြောင့်မို့ဘယ်သူမှမယုံပါနဲ့သူ့ရဲ့ official page ကတော့ဒီ ਆ ပဲဖြစ်ပါတယ် IC slow နဲ့ပတ်သက်ပြီးတော့မိတ်ဆွေရောဘလို့ဒီပါတယ်မိတ်ဆွေတို့ရဲ့အမြင်ကိုကွန်မန့်မှာရေးပြီးတော့ဖိတ်ခေါ်ပါတယ်ဒီဗီဒီယိုအဆုံးထိကြည့်ရှုပေးတဲ့ဆိုတာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဘူးတော်အမြတ်ဝေးတာကိုစောထောင်းပဲဖြစ်ပါတယ်